လို့ပြန်တတ်တယ်မြစ်တာကိုရေမထားတစ္ဆာကိုမလေးစားအချင်းညာလူပြေးသွားတဲ့ငငယ်မလီရဲ့အတောင်ညောင်မမောင်အနာပြန်နာမလားအပြစ်မတင်မဲ့ချစ်ခင်မြဲဆောင်ကြူနေမယ်အခုများတော့မင်းသဘောမတလို့ပါဘူးကွယ်ပြန်လီအောင်တော့အချင်းငငယ်